ကဲအားလုံးမင်္ဂလာပါခင်ဗျကျွန်တော်ဒီနေ့ကတော့ငွေဝင်ရရလေးဒါအရန်ကိုထူးခြားစီမဲ့ကျွန်တော်ရရလေးတစ်ခုဒါမိတ်ဆွေတို့ကိုကျွန်တော်မျှဝေပေးသွားကြတာဖြစ်ပါတယ်ခင်ဗျဆိုတော့ရရလေးအရန်ထူးခြားမစီမဲ့ရရလေးပါခင်ဗျမိုးအေးမင်္ဂလာပါခင်ဗျဒီရရလေးကိုလည်းဒါကျွန်တော်ကိုယ်တိုင်တော့လုပ်ပြမယ်ပေါ့နော်ကျွန်တော်ကိုယ်တိုင်ရရလေးလုပ်ပြမယ်အမိတ်ဆွေတို့ကတော့ဒါဒီနေ့ညလုပ်ဖို့တော့မိမာမဟုတ်ဘူးနောက်နေ့မှတော့ရရလုပ်ရမှာပေါ့နော်ကျွန်တော်တို့ဒီနေ့ငွေကြေးနဲ့ပတ်သက်ပြီးတော့မှဒါအစဉ်ပြေစီဖို့အတွက်ရတရားကျွန်တော်တို့ငွေဝင်စီဖို့အတွက်ရတရားလေးတစ်ခုလောက်ကျွန်တော်တို့ပြောကြမယ်ခင်ဗျဒီရတရားလေးကဒါအရန်လည်းအရေးကြီးတယ်ဆိုတော့မိတ်ဆွေတို့အတွက်လည်းအရေးကြီးတယ်ဒါကျွန်တော်အတွက်လည်းအရေးကြီးတယ်အဲဘာလို့ကျွန်တော်အတွက်အရေးကြီးရလဲဆိုတော့ဒါကျွန်တော်လည်းအစဉ်မပြေနေဘူးဆိုတော့ကျွန်တော်လည်းရတရားလောက်ရမှာပေါ့နော်ဆိုတော့ငွေကြေးနဲ့ပတ်သက်လို့ဒါအစဉ်ပြေစီဖို့အတွက်ရတရားမိတ်ဆွေတို့အနေနဲ့လည်းလက်ရှိကာလမှာငွေကြေးနဲ့ပတ်သက်လို့အခက်အခဲလေးတွေတစ်ခုမဟုတ်တစ်ခုများကြုံနေရမယ်ဆိုရင်ဒါဒီရတရားလေးကတော့ဒါမဖြစ်မနေလောက်ကိုလုံးတဲ့ထဲမှာပါတယ်အရန်ထူးခြားစီမဲ့ရတရားလေးတစ်ခုကျွန်တော်မိတ်ဆွေတို့ကိုမျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျ။ Okay ဆိုတော့ရတရားလေးကျွန်တော်တို့အရေးဆုံးလေးစပြောပြမယ်။ရတရားလေးစပြောပြမယ်။ရတရားလေးစပြောပြမယ်ခင်ဗျာ။ဆိုတော့ရတရားလေးကျွန်တော်ပြောပြမယ်ပေါ့နော်။မင်္ဂလာပါဆရာလေးတဲ့ဟုတ်ကဲ့ပါခင်ဗျာမင်္ဂလာပါခင်ဗျာโอเคဆိုတော့ရေတရာလေးကျွန်တော်တို့အရင်ဆုံးဒီငွေဝင်ရေတရာလေးစလုပ်ဖို့အတွက်ဆိုလို့ရှိရင်လိုအပ်မဲ့ပစ္စည်းလေးတွေကကျွန်တော်ကွတ်ကီးလေးတွေလိုအပ်ပါတယ်ခင်ဗျာကွတ်ကီးလေးတွေလိုအပ်တယ်ပေါ့နော်ဆိုတော့ကွတ်ကီးလေးတွေကတော့ဒါအလင်းတင့်တယ်လို့ပဲကို့မှာဟိုစေးဆိုင်တစ်ဆိုင်လောက်ကနေဝယ်လိုက်ပါခင်ဗျာစတိုးဆိုင်သို့မဟုတ်ဈေးဆိုင်မုတ်ဆိုင်လေးကနေပြီးတော့မှကွတ်ကီးလေးတွေဝယ်လိုက်ပါခင်ဗျာเนาะကွတ်ကီးလေးတွေလိုအပ်ပါတယ်ခင်ဗျာကွတ်ကီးကဘယ်နှချက်လဲဆိုတော့အဝိုင်းလေးလိုဖြစ်ရမယ်เนาะကွတ်ကီးအဝိုင်းလေးနော်ကွကီးကဘယ်နှချက်လဲဆိုလို့ရှိရင်ကွကီး6ချက်လို့ပါခင်ဗျာ6ချက်ရည်ကြီး1 2 3 4 5 6 9 10 19ကွကီး6ချက်ရှိတယ်ခင်ဗျာကွကီးလေး6ချက်လို့ပါတယ်ခင်ဗျာကွကီးလေး6ချက်ကွကီးလေး6ချက်လို့ပါတယ်ခင်ဗျာကွကီးလေး6ချက်ရေနောက်ထပ်လိုအပ်မဲ့ဟာလေးကကြာတော့ကျွန်တော်တို့ coffee လေးလိုရတာဖြစ်ပါတယ်ခင်ဗျာဒီမှာပါ cookie လေးရယ် coffee လေးရယ်လိုရပါတယ်ခင်ဗျာဆိုတော့ဒီအပစ္စည်းလေးနှစ်ခုကျွန်တော်လိုရပါတယ်ခင်ဗျာ cookie ရယ် coffee ရယ်ပေါ့နော်ဆိုတော့ဒီဟာလေးနှစ်ခုရပြီဆိုလို့ရှိရင်ကျွန်တော်တို့ရတရာလေးဒါလုံးလို့ရပြီဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ငွေကြေးနဲ့ပတ်သက်လို့အဆင်ပြေစီမဲ့ရတရာငွေဝင်စီမဲ့ရတရာဖြစ်ပါတယ်ခင်ဗျာရတရာလေးစလို့ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ပကံများလေးထဲမှာကျွန်တော် cookie လေးကျွန်တော်တို့6ချက်ထည့်ထားပြရမှာဖြစ်ပါတယ်ခင်ဗျာ cookie လို့ပဲပြောမလား biscuit မုံလို့ပဲပြောမလားပဲ cookie လေး6ခုပေါ့နော်ဆိုတော့အချက်လေးဆိုလည်း6ချက်ကျွန်တော် cookie အဝိုင်းလေးဆိုလည်း6ခုလိုအပ်ပါတယ်ခင်ဗျာပြီးရတဲ့ကျွန်တော် coffee လေးဖြော်ထားပြရအောင်မယ်ခင်ဗျာပေါ့နော်ဟုတ်ကဲ့ဆိုတော့ဒီလိုလေးပါခင်ဗျာဆိုတော့ဒီမှာကွတ်ကီးလေး6ချက်ရှိတယ်ပြီးဒီဘက်မှာကော်ဖီလေးဖြော်ထားတာရှိပါတယ်ခင်ဗျာဆိုတော့ကွတ်ကီးလေးရယ်ကော်ဖီလေးရယ်မိမိအိမ်မှာရှိတယ်မြတ်စွာဘုရားမှာကက်လုပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာကွတ်ကီးလေးက6ချက်တော့မေးဆိုတော့နော်ကွတ်ကီးကကျွန်တော်လိုမျိုးအဝိုင်းလေးဆိုရင်တော့ပိုအဆင်ပြေတယ်ကျွန်တော်ဒီမှာကကျွန်တော်ကရေရချေဖို့အတွက်ဒီပကံနေကကျွန်တော်အသီးတန်ဝယ်ထားတာဖြစ်တဲ့တို့ကျွန်တော်ဒီမှာရှိတဲ့ဟာတွေအကုန်လုံးအဖြူရောင်နေကြီးပဲဘာကြောင့်အဖြူရောင်သုံးရလဲဆိုတော့ကျွန်တော်ကအဖြူနည်းနည်းလေးသဘောကျတယ်ဗျာပြီးတော့အဖြူလေးတွေအထဲမှာပန်းလေးတွေပါလေးတွေမပါဘဲနဲ့ဒါအဖြူရောင်လေးဆိုတော့ဒါပို့ပြီးတော့မှလည်းကျွန်တော်စိတ်ထဲမှာဟိုတန်ရှင်းနဲ့စင်ကြယ်တယ်လို့ကျွန်တော်ခံစားမိတယ်အဲအတွက်ကြောင့်ကျွန်တော်ကတော့ဒီမှာကျွန်တော်တို့ cookie ဟိုမှာဒီကျွေပကံလေးကိုအဖြူရောင်လေးပေါ့နော်အထဲမှာဘာမှမပါဘူးဗျာပန်းနေပါတယ်မပါဘူးဒီ cookie လေးကိုအဖြူရောင်ကျွေပကံလေးထဲမှာကျွန်တော်ထည့်ထားလိုက်တာရှိတယ်ပြီးဒီဘက်မှာကျွန်တော် coffee လေးဖြော်ထားတာရှိပါတယ်ခင်ဗျာဆိုတော့ cookie လေး6ချက်ရင်ကျွေပကံလေးထဲမှာထည့်ပြီး coffee လေးတစ်ခွက်လေးဖြော်ထားပြီးရတဲ့ကိုယ့်ရဲ့အိမ်မှာရှိတဲ့မြတ်စွာဘုရားမှာဒီ cookie လေး6ချက်ရဲ့ coffee လေးရဲ့ကတ်လူပေးရမှာဖြစ်ပါတယ်ခင်ဗျာ cookie ရဲ့ coffee ရဲ့နော်ဆိုတော့ cookieနောက်ပြန်တူရီထွက်မှမလို့ခဏန်းလေးပေးပါ။အော်ဒီမှာလေးဒီမှာခဏန်းလေးပေးနေရလေ။ဒီမှာခဏန်းနေပေးနေတွေ့လား။မကွတ်ကီးနဲ့ကော်ဖီလေးနေမယ်။ကွတ်ကီးဆိုပါလား။ကွတ်ကီးဆိုနှစ်နှစ်။နော်ကော်ဖီဆိုပါလား။ကော်ဖီဆိုနှစ်ငါ။အော်နှစ်နှစ်ငါပေါ့။စားရတော့တကယ်သွထုံးမနေနဲ့ဟုတ်။ရေတရာပြောပြနေတာဘယ်ဘလို့လို့ 3D ခဏန်းနေပါလားလေ။နော်ဆိုတော့ဒီမှာပါကျွန်တော်တို့ကွတ်ကီးလေး6ချက်ကွတ်ကီးလေး6ခုရယ်ကျွန်တော်ကော်ဖီလေးတစ်ခွက်ရယ်မိမိအိမ်မှာရှိရယ်မြတ်စွာဘုရားမှာကတ်လုပ်ပြီးတော့မှကျွန်တော်ဆူတောင်းပေးပါခင်ဗျာဆူတောင်းရမယ့်အချိန်ကကျွန်တော်တို့9နာရီထိုးတော့ဖြစ်ဖို့လိုအပ်တယ်ဆိုတော့မနက်ခင်း9နာရီထိုးဖြစ်ရင်ဖြစ်မဖြစ်ရင်ညခင်း9နာရီထိုးဖြစ်ရင်ဖြစ်နော်ဆိုတော့ညခင်း9နာရီဆိုလဲအဆင်ပြေတယ်မနက်ခင်း9နာရီဆိုလို့ရှိရင်လည်းအဆင်ပြေတယ်ခင်ဗျာဆိုတော့ကိုယ့်အနေနဲ့က
กูอันนี้เนี่ยก็วะเนาะสรุปกูอศีบีเรนี่ตะนี่ปะเนาะกูอ่ะมันน่ะเพียงอศีบีเรสรุปมันน่ะเพียงปะเนาะตะบักกาอศีบีเรสรุปตะบักกาบ่เปียกูอลิ้นตื้นเนี่ยนี่ตะนี่มาคุกกี้ลี6แจ่เลยเยပြီးလို့ရှင်ဒီမှာကော်ဖီလေးတစ်ခွက်ရယ်မိမိအိမ်မှာရှိတဲ့မျက်စောက်ဖေးကမှာကက်လူစုတောင်းပြီးတော့မှာငွေချင်းနဲ့ပတ်သက်လို့လက်ရှိမှာမိမိကြုံနေရတဲ့ပြဿနာတွေငွေချင်းနဲ့ပတ်သက်လို့မိမိလက်ရှိခက်ခဲနေတဲ့ပြဿနာလေးတွေဒါအဆင်ပြေပါစေဆိုတဲ့အကြောင်းကျွန်တော်တို့စုတောင်းပေးရမှာဖြစ်ပါတယ်ခင်ဗျဆိုတော့ဒီဟာလေးကငွေချင်းနဲ့ပတ်သက်တဲ့ရည်ရွယ်လေးပါခင်ဗျဆိုတော့ကိုကိုရိုင်ကဘောနောဘာသာကြားတို့လူမျိုးကြားတို့ဖြစ်မယ်ဆိုလို့ရှိရင်ကြတော့လေကိုယ့်အိမ်မှာရှိတဲ့အိမ်ကဧကန်လေးပေါ့နော်ဧကန်ဆိုတော့သိလားအိမ်မှာရှိတဲ့အိမ်ကဧကန်တနေရာလောက်အဲ့တော့မဟုတ်ကိုကအလုတ်တုတ်တဲ့အလုတ်ယုံရှိတယ်အလုတ်လုတ်တဲ့နေရာရှိတယ်ဥပမာအလုတ်ဆိုင်လေးဖွင့်ထားတယ်သပင်းဆိုင်ဖွင့်ထားတယ်မိတ်ကပ်ဆိုင်ဖွင့်ထားတယ်အလှပြင်ဆိုင်ဖွင့်ထားတယ်ဆိုပါစို့သပင်းဆိုင်အလှပြင်ဆိုင်ဟောကိုရဲ့အလုတ်ယုံဒီလိုနေရာမျိုးတွေမှာလည်းဒီကိုရဲ့အလုတ်ခန်းနဲ့ကဒါသပွဲကုန်လေးတစ်ခုပေါ်မှာကျွန်တော်ကွကီးလေး6ချက်လေးရယ်ကော်ဖီလေးရယ်တင်ပြီးတော့မှကျွန်တော်အဓိကကတော့ဗျာသူကထက်စင်တဲ့သဘောတရားပဲဒါကိုယ့်ရဲ့အိမ်မှာရှိတဲ့ဒါမျက်စောက်ဖေးရမှာကတ်လုပ်ပြီးတော့မှဆူတောင်းပေးပါခင်ဗျာကိုကိုရိုင်ကဘာသာကြားဖြစ်တယ်လူမျိုးကြားဖြစ်တယ်အနိုင်ငံခြားသားဖြစ်တယ်ဒီလိုဒီမှာဆိုလို့ရှိရင်လေကိုယ့်ရဲ့အိမ်မှာရှိတဲ့ကျွန်တော်တို့သပွဲလေးပေါ်မှာပေါ့ဗျာကိုယ့်ရဲ့အိမ်ကဧကန်သပွဲလေးပေါ်မှာတင်ပြီးတော့မှဆူတောင်းပေးပါခင်ဗျာအဲ့လိုမှမဟုတ်ဘဲနဲ့ဆိုလို့ရှိရင်ကိုကအလုတ်ရှိတယ်ကိုယ့်ရဲ့အလုတ်ယုံရှိတယ်ကိုကဈေးဆိုင်ဖွင့်ထားတယ်ဈေးဆိုင်ဥပမာဟိုအချုပ်ဆိုင်ဆက်ပြေတဲ့ဆိုင်တို့မဟုတ်အင်းကြီးရောင်းတဲ့ဆိုင်ထဲဝင်စားတွေရောင်းတာဆေးတွေရောင်းတာဆိုင်ရှိရဆိုလဲအဲ့ဒီဆိုင်ကဒါစပွဲကုန်ကောင်တာလေးပေါ်မှာစပွဲကုန်လေးပေါ်မှာဒီကွကီးလေး6ချက်ရယ်ညောကျွန်တော်ကွကီးလေး6ချက်ရယ်ကျွန်တော်ကော်ဖီလေးတစ်ခွက်ရယ်ကတ်လူပြီးတော့မှကက်လူတာမဟုတ်ပါတော့ဒီမှာတင်ထားရတာပေါ့ဗျာအဓိကတော့ဓာတ်စင်တာဖြစ်တဲ့အတွက်ကြောင့်ဒီမှာစပွဲကုန်လေးပေါ်မှာလူတွေတင်ထားပြီးတော့မှကိုကဆူတောင်းပေါ့ဗျာနော်ကိုနီးကိုဟန်လေးနဲ့ပေါ့ဗျာကိုကဝမ်းဒါကိုရဲ့စိတ်ထဲမှာကျတော့ तू ကဆူတောင်းထားပေါ့ဗျာစိတ်ထဲကနေပြီးတော့မှဒါငါ့ရဲ့အလုတ်ကန်နေအဆင်ပြေလာပြီးငါ့အလုတ်ကန်နဲ့ပတ်သက်ငါကောင်းချီးပေးလာပြီးအလုတ်ကန်နဲ့ပတ်သက်လို့အဆင်ပြေပါစေအဲဒီလိုလေးတွေကျွန်တော်ဆူတောင်းပေးပေါ့ဗျာဒီလိုလေးဆူတောင်းပေးပေါ့နော်ဆိုတော့ကိုကဒါဗုဒ္ဓဘာသာဖြစ်တယ်ဆိုတော့မိမိအိမ်ကမြတ်စွာဘုရားမှာကက်လူပြီးတော့မှဒါဆူတောင်းပေးပါခင်ဗျာဒီရတရားလေးဒါအဆင်ပြေပါစေခင်ဗျာပေါ့နော်ဆိုတော့ရတရားလေးဒါအဆင်ပြေပါစေငွေချင်းပတ်တယ်လို့ကဲကောင်းမှုတွေရောက်ရှိလာပါစေ။ငွေကြီးနဲ့ပတ်တယ်လို့ဒါအဆင်ပြေလာပါစေခင်ဗျာပေါ့နော်။ကျွန်တော်တို့ဒီလိုလေးဆူတောင်းပေးလို့ရတယ်။ဒါပေမဲ့တခုရှိတာကရတရားလုံးမယ်ဆိုလို့ရှိရင်6နာရီထိုးပေါ့နော်။ကျွန်တော်တို့6နာရီထိုးပေါ့နော်။6နာရီထိုးတော့ဖြစ်မှာတော့အဆင်ပြေမယ်။ဆိုတော့6နာရီထိုးဖြစ်ပြီဆိုလို့ရှိရင်အဆင်ပြေတယ်။6နာရီထိုးမှဒီရတရားလေးကိုလုပ်ပြရမှာဖြစ်ပါတယ်ခင်ဗျာ။ဆိုတော့မနက်ခင်း6နာရီထိုးညနေခင်း6နာရီထိုးရတယ်ပြဿနာမရှိဘူး6နာရီအချိန်ခါတော့ဖြစ်ဖို့လိုပါတယ်ခင်ဗျာရတရားအရန်ကြီးရတရားအရန်ကြီးခက်ခဲနေတာမျိုးမဟုတ်ဘူးเนาะဆိုတော့မိတ်ဆွေတို့ကိုကျွန်တော်ဒီရတရားလေးတေချာပေါက်လုပ်စီခြင်းနဲ့ဒါတော်တော်လေးနဲ့အဆင်ပြေတယ်ဆိုတော့ကျွန်တော်ကိုယ်တိုင်လေဒီရတရားလေးကိုကျွန်တော်ရဲ့မိတ်ဆွေတွေနဲ့တူတူကျွန်တော်မိတ်ဆွေတွေရဲ့ရှေ့မှာကျွန်တော်ရတရားလေးကျွန်တော်မိတ်ဆွေတွေကိုလုပ်ပြတယ်ဆိုတော့ကျွန်တော်ကိုယ်တိုင်လေဒါအဆင်ပြေသေးဘူးတော့ကျွန်တော်ဆူတောင်းတယ်ဆိုတော့ဒီရတရားလေးလုပ်ပြီးတော့မှကျွန်တော်အနေနဲ့လည်းဒါကံကောင်းမှုလေးတွေရောက်ရှိပါသေးပါတော့ဒီလိုလေးတွေကျွန်တော်ကိုယ်တိုင်လည်းဒါဆူတောင်းပါတယ်ခင်ဗျာဆိုတော့ဒီကျွန်တော်ရဲ့ရတရားလေးလည်းဒါကျွန်တော်ကိုယ်တိုင်လုပ်တယ်နော်ဆိုတော့ကျွန်တော်ရတရားလေးကျွန်တော်ကိုယ်တိုင်လုပ်ပြီးတော့မှမိတ်ဆွေတို့ကိုဒါမျှဝေပေးတာဖြစ်ပါတယ်ခင်ဗျာကျွန်တော်ကွကီးအဝိုင်းရအောင်ဒီ time မှာတော်တော်ရှာလိုက်ရတယ် 7-Eleven မှာတော်ရှာမတွေ့ခဲ့ဘူးကွကီးတွေကဟိုလို၄လောက်ချက်တွေပဲတွေ့ခဲ့တာကွကီးအဝိုင်းမတွေ့ဘူးကျွန်တော်ကွကီးအဝိုင်းတော်တော်မနှဲရှာတွေ့ခဲ့ရတယ် Okay ဆိုတော့အားလုံးပဲကျေးဇူးတင်ပါတယ်နော်